สวัสดีค่ะအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ตอนนี้ဆိုတဲ့ထိုင်းစကားလုံးနဲ့ပတ်သက်ပြီးတော့မျှဝေပေးသွားမှာပဲဖြစ်တယ်ပေါ့နော်ตอนนี้ဆိုတာကအခုအချိန်ပေါ့နော်အခုလက်ရှိဖြစ်နေတဲ့အချိန်နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာအသုံးပြုလေးရှိတဲ့စကားလုံးလေးဖြစ်တယ်ပေါ့နော်သူ့ကိုဝကြရဲ့စာကြောင်းရဲ့အရှိမလည်းထားသုံးလို့ရတယ်လို့ဝကြစာကြောင်းရဲ့အနောက်မှာလည်းထားသုံးလို့ရတယ်ဥပမာအနေနဲ့ဆိုလို့ရှိရင်တော့တငယ်ချင်းတယောက်ကပေါ့နော်အခုဘာလုပ်နေလဲလို့မေးလာတဲ့အခါမှာအခုငါအလုပ်လုပ်နေတယ်လို့ပြောချင်တဲ့အခါမျိုးမှာဆိုလို့ရှိရင် ตอนนี้ฉันทำงานอยู่ตอนนี้ฉันทำงานอยู่အခုငါအလုပ်လုပ်နေတယ်ပေါ့နော်နောက်တစ်ကြောင်းအနေနဲ့ဆိုလို့ရှိရင်တော့အခုငါအရန်ပင်ပန်းနေပြီခုငါအရန်ပင်ပန်းနေပြီဆိုတယောက်ယောက်ကိုရင်ဖွင့်ချင်တာပေါ့နော်ပြောပြလိုက်တဲ့အခါမျိုးမှာဆိုလို့ရှိရင်တော့ตอนนี้ฉันเหนื่อยอยู่แล้วตอนนี้ฉันเหนื่อยอยู่แล้วအခုငါအရန်ပင်ပန်းနေပြီပေါ့နော်ပြီးတော့အခုတော့ပြောဆိုပြီးပြောချင်တယ်ဆိုလို့ရှိရင်တော့ ไปบอกต่อนี่เลยค่ะไปบอกต่อนี่เลยค่ะအဲ့တော့ဒီလိုဗီဒီယိုမျိုးလေးတွေကိုသဘောကျတယ်ဆိုလို့ရှိရင် like and share လုပ်ပြီးသွားလို့ရပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်